မေလ14ရက်နေ့ကတိုက်ခတ်ခဲ့တဲ့အင်အားဖြင့်မိုခါဆိုင်ကလုန်းပုံတိုင်းကြောင့်အထိနာခဲ့တဲ့ရခိုင်ပြည်နယ်မှာရိုဝင်ဂျာရီအများအပြားတည်ဆုံခဲ့ပါတယ်။အဲ့ဒီအထဲမှာအသက်40ကျော်အရွယ်ဥမောင်စင်ရဲ့မိသားစုဝင်4ဦးလည်းပါဝင်ပါတယ်။ကိုဝင်9လရှိပြီဖြစ်တဲ့ဥမောင်စင်ရဲ့ဇနီးဖြစ်သူလည်းမုံတိုင်းတံကြောင့်တည်ဆုံသွားပါတယ်။ဥမောင်စင်တို့နေထိုင်တဲ့ဗီရာရွာဟာစစ်တွေမြို့နယ်တဲချောင်းရွာရဲ့နောက်ဖက်တမိုင်ခန့်အကွာမှာရှိပြီးရိုဝင်ဂျာလူမျိုး3000ဝန်းကျင်လောက်နေထိုင်တဲ့ပင်လယ်ကမ်းဆက်ရွာတရွာဖြစ်ပါတယ်။မူခါမုံတိုင်းတိုက်ခတ်တဲ့နေ့ကလိုင်းနေကြီးပြီးရေတွေတက်လာလို့မိသားစု9ယောက်ထွက်ပြေးကြရမှာသူတယောက်ပဲအသက်ရှင်နေအကြောင်းကိုဦးမောင်စင်ကပြောပြပါတယ်ကျွန်တော်တို့စုစုပေါင်း4ယောက်ခလေးလေးတယောက်ကျွန်တော်မိမနဲ့ကျွန်တော်မိမအကူဝင်နေတယ်ဆိုတော့9ယောက်ပါစုစုပေါင်းတော့9လရှိပြီကူဝင်တာပါလေဝင်ပြီးတော့တည်သွားတာပါလေလဲနေပါလေဒီတိုင်နဲ့မူရအောင်လေတကူအေးထက်တယ်လင်းတကွာကြီးလာပြီးတော့ကျွန်တော်တို့ဒီလိုဆွေသွားလိုက်တယ်ပါပုံတိုင်းအနေနဲ့ကြားရောက်နိုင်တဲ့နေရာတွေကိုစစ်ကောင်စီကကျင်းညာပေမဲ့လွတ်လွတ်လပ်လပ်သွားလာခွင့်မရှိတဲ့ရိုဟင်ဂျာတွေဟာနေရာရွှေ့ပြောင်းမှုအခက်တွေ့ခဲ့ကြပါတယ်။အသက်အန္တရာယ်နဲ့ရင်ဆိုင်ရခြင်းလှိုင်းကြီးလေထံမှထွက်ပြေးခဲ့ကြပေမဲ့ဥမောင်စင်ရဲ့မိသားစုဝင်တွေဟာအသက်ဘေးကနေပြေးလို့မလွတ်ခဲ့ကြပါဘူး။လိုင်းလာတော့ပြေးလို့မရောက်ခဲ့ဘူး။ပြေးလို့မရတာပါ။ကျွန်တော်အဲ့လိုကတကောင်းမှုကျွန်တော်ဒီတကောပဲကျွန်တော်ရပါ။အဲ့တော့ဒီဒီမှလည်းကျွန်တော်အဲ့လိုကြားလာဘူးတတိမလဲအဲ့လိုအမြင်မချသေးဘူးချက်တကောင်းမကျုံဘဲလုံလဲလေတဲကနေလုံလဲကြီးအကြီးလာတာပါလွယ်ဖို့နေရာတော့မရှိဘူးစစ်တွေမျိုးနီးမှာရှိတဲ့ဒုက္ခတဲ့စခန်းအချို့ကိုမေလ16ရက်နေ့ကမြန်မာနောက်ကတွားရောက်လေ့လာရမှာဘူးမေရက်ကွက်နဲ့အနီးတစ်ဝိုက်မှာတဲ့ဒါဇင်နဲ့ချီပြီးရိုဟင်ဂျာတွေတေဆုံးမှုရှိတာကိုတွေ့ရပါတယ်ဒေသခံရိုဟင်ဂျာတွေကတော့တေဆုံးသူဟာယာနဲ့ချီပြီးရှိတယ်လို့ခန့်မှန်းကြပါတယ်ဗေဒါယော်နဲ့တမိုင်ခန့်ကွာမှာရှိပြီးရဝင်ဂျာရီနေထိုင်တဲ့တဲချောင်းရွာသားတို့ကတော့ရွာသူရွာသားတွေတေဆုံးရတဲ့အကြောင်းကိုအခုလိုပြောပြပါဗျ။ဒီမှာသူတို့ကပြောမယ်ဆိုရင်သူတို့ဒီလိုဒီလောက်ထိပြင်းထန်မယ်ဆိုတော့သူတို့မတင်ခဲ့ဘူး။အဲ့ဒါကြောင့်သူတို့ဒီမှာပဲနေခဲ့တာ။အစားနဲ့သူတို့ကလေပြောမယ်ဆိုလို့ရှိရင်လေစင်ကားဆောက်ထားနေတာပေါ့နော်။သူတို့ကခုံးလေးယူမှာပဲရှိသေးတယ်။အဲ့ဒီအချိန်မှာသူတို့ကလေတိုင်းတော့ကဟိုထောင်ဖက်ကနေပြောင်းရှိသွားတော့ဒီတွေနည်းနည်းထက်လာတယ်ပေါ့။ဒီတွေထက်လာတာရှိမှလို့ဒီကအော်နေတယ်။ဒါရှိမှာအင်တဲမဒီရတဲ့နေပြီဆိုတော့သူတို့ကခုံးချောက်ရတယ်။ချောက်ပြီးတော့သူတို့အင်တဲကနေထွက်ပြီးတော့ပြေးနေတဲ့ရှိမှာလဲမှာလဲလဲမရှိပါခုံးရီခင်းနေပြီဒီရခင်းနေပြီဆိုတော့အဲ့ဒီမှာကလေးတွေမိမတွေကခုံးသူတို့ကကြည့်လို့မရဘူး။ပြင်းထန်တဲ့ဆိုင်ကလုန်းမုန်တိုင်းမိုခါကြောင့်စစ်တွေမျိုးနေမှာရှိတဲ့ရဝင်ဂျာဒုက္ခတဲ့စခန်းတွေမှာလူသေးဆုံးမှုတွေကိုစီစစ်ဖို့ကြိုးစားနေပြီးပျောက်ဆုံးသူတွေအများပြားရှိနေတယ်လို့ကုလသမဂ္ဂဒုက္ခသည်များဆိုင်ရာအေဂျင်စီUNHCR ကမေလ16ရက်နေ့ကပြောဆိုထားပါတယ်။အင်ဂျီ450ရှိတဲ့ဗီဒါရွာမှာလဲတည်ဆုံးသူ100ကျော်ရှိလိမ့်မယ်လို့ဥမောင်စိန်ကခန့်မှန်းပါတယ်။လက်ရှိမှာလဲအသက်4နှစ်အရွယ်သူကလေးရဲ့ရုပ်အလောင်းကိုရှာမတွေ့သေးပါဘူး။မုံတိုင်းတန်းကြောင့်နေအိမ်တွေအားလုံးပျက်စီးသွားလို့စားစရာနဲ့နေရာအခက်ခဲရှိနေတယ်လို့သူကပြောပါတယ်။ရကမကလေးစချုံမှာရဖရှက20လို့ရှိမယ်။ကျွန်တော်မိမက20ကျော်ပါကျွန်တော်ကလေးလေးနေတဲ့ဖြစ်စီတာပါဆာမတွေ့ဘူးကျွန်တော်တယောက်တည်းဥစားပြင်းတော့ပြောနေတာပါလူများကနေပြောရင်အများကြီးရှိပါတယ်တို့လို့ဒါတရားချောင်းမှာပါပျောက်ဆုံးနေတော့ဒီကတော့အလုံးတွဲတာဟာနေပျောက်ဆုံးနေတာတရားချောင်းမှာပါလောလောဆယ်စာဖို့တော့လုံးဝမရှိဘူးကျွန်တော်မှဆက်လက်လေတစည်းလေးရှိပါတယ်အဲ့လေလေးကဘူးရှာလို့မတွေ့ဘူးအလုံးပြင်းထန်တဲ့ဆိုင်ကလုန်းမုန်တိုင်းမူခါရဲ့ဗဟုသုတတွင်းကြောက်ရောက်ခဲ့တဲ့ရခိုင်ပြည်နယ်စစ်တွေမျိုးအနည်းရှိရိုဟင်ဂျာဒုက္ခသည်စခန်းတွေမှာတိုက်ဆုံးသူအများအပြားရှိနေပေမဲ့စစ်ကောင်စီကတော့တနင်္ဂနွေတိုင်းတာနဲ့မုံတိုင်းနောက်တိုက်ဆုံးသူဟာ22ဦးပဲရှိတယ်လို့ထုတ်ပြန်ပါတယ်။မုံတိုင်းနောက်ဆက်တွဲအနေနဲ့ဆက်သွယ်ရေးအခက်အခဲတွေကြောင့်တိုက်ဆုံးသူစီးရင်အတိအကျမသိရသေးပါဘူး။စစ်တွေမျိုးနီးပင်လယ်ကမ်းစကရိုဟင်ဂျာဒုက္ခသည်စခန်းတွေမှာမုံတိုင်းတွင်းတိုက်ဆုံးမှုအများအပြားရှိတယ်လို့ကုလသမဂ္ဂအဖွဲ့အစည်းတွေနဲ့ဒေသခံတွေကအတည်ပြုထားပေမဲ့စစ်ကောင်စီကထည့်သွင်းမဖို့ပြပါဘူးခင်ဗျာ။ကျွန်တော်အတားဘီလိုချင်တာအလားရှိမယ့်ဝတိမှာပါအရင်ကန်ဆာရပါတယ်ကျွန်တော်ဦးတဲဆောင်တဲ့ဘက်မှာကျွန်တော်ရောက်သွားတာပါ။ဒီတောင်ဆိုကကျွန်တော်ကလေးနဲ့ရောက်ချင်ခဲ့တယ်ကျွန်တော်တယောက်ပဲချင်ခဲ့တာပါ။ကျွန်တော်စုစုပေါင်းပြန်ရအောင်။